Nintendo Switch ဖြစ်ဖြစ် Nintendo Switch Lite ဖြစ်ဖြစ်ပြရရှေ့လိုရင်ဆော့ဆော့မဲ့ဂိမ်းနှစ်မျိုးရှိတယ်။ပထမတစ်မျိုးကကျတော့ The Legend of Zelda Breath of the Wild ဒုတိယတစ်မျိုးကကျတော့ Super Mario Odyssey ပေါ့နော်။ဆိုတော့ဒီ Zelda Breath of the Wild နဲ့ပတ်သက်တဲ့ဒီ game review တွေ expansion pack အကြောင်းတွေကိုကျွန်တော်ပြပြပေးပါပြီ။ဆိုတော့ဒီနေ့ကျွန်တော်ကဒီ Super Mario Odyssey ဆွဲဂိမ်းလေးအကြောင်းပြပြသားပေးပါမယ်။ဒီ Super Mario Odyssey ဆက်ဂိမ်းလို့ပြောနေတဲ့တော့နေပြ2019မှာစပြီးတော့မိတ်ဆက်ခဲ့တာဆိုတော့ Nintendo Switch Exclusive Game လို့ပြောလဲရတာပေါ့နော်ဆိုတော့ဒီဂိမ်းလေးကကြတော့ပြ Nintendo Switch မှာပါတဲ့ဒီ Joy-Con နှစ်ခုရဲ့အဲဒီအရေးပါပုံတို့အလုပ်လုပ်ပုံတို့ကိုပြဒီကစားသမားရဲ့အနေနဲ့အရင်ကြီးကျန်းဝင်ဖြစ်သွားအောင်လောက်လုပ်ပြီးတဲ့ဂိမ်းတစ်ခုဆိုလည်းမမှားပါဘူးဒီဂိမ်းလေးရဲ့ main story ကကြတော့ဒီ Super Mario game ရဲ့အကြောင်းထက်နေတဲ့ထုံးစံတိုင်းပဲ Princess Peach ကဖန်ခံရတယ်ဆိုတော့ Mario ကပြန်ခဲ့ရတယ်ဒီပုံစံမျိုးပါပဲဆိုတော့ဒီဂိမ်းထဲမှာကြတော့ဗျအဓိကဇက်ကောင်ကဒီ Super Mario အဖြစ်ကိုဒီ Capito ခေါ်တဲ့ဒီအုတ်ထုတ်ကလေးရလဲဇက်ကောင်အဓိကဇက်ကောင်တွေနဲ့ပါဝင်တယ်ပေါ့နော်ဆိုတော့ Luigi ကကြတော့ပါတော့ပါတယ်ဒါပေမဲ့ဖျက်လျှောက်တော့တာပဲပါတာပေါ့story line လို့ပြောပြမယ်ဆိုလို့ရှိရင်ဗျာဒီ Princess Peach ကအဖန်ခံရတယ်ဆိုတော့အဲ့ဒါကို Mario က like ခဲ့တယ်ပေါ့like နေနေဗျာ Mario ကတင်မောပြန်ပေါ်ကနေပြီးတော့ပြုတ်ကျသွားတာပေါ့ပြုတ်ကျသွားတော့အဲ့ဒီ Capito ခေါ်တဲ့အုတ်ထုတ်ကလေးနဲ့ဆုံတယ်ဆိုတော့အဲ့အုတ်ထုတ်ကလေးကလည်းဗျာသူ့ရဲ့ညီမလေးလားကောင်မလေးလားတော့မသိဘူးနော်ဆိုတော့အဲ့အုတ်ထုတ်လေးကိုလည်း Monster နေပြီးတော့ဖန်သွားတယ်ဖန်သွားတော့သူကလည်းပြန်ကယ်ချင်ကြပါတော့ဆိုတော့သူတို့နှစ်ယောက်ကဗျာဒီ Mario နဲ့ဒီ Capito ကကြတော့လာရလဲတူရပြီးတော့ရွေချက်တယ်တူတော့ပေါ့နော်သူတို့နှစ်ယောက်က team ဖြစ်သွားပြီးတော့ဗျာအဲ့ဒီ Princess Peach နဲ့တော့အုတ်ထုတ်ကလေးကိုပေါ့နော်ပြန်ပြီးတော့ကယ်မယ်ဆိုပြီးတော့အဲ့ဒီ Adventure Key ကိုစတင်တာပေါ့အဲ့လိုပုံစံမျိုးပါဒီ Super Mario Odyssey ဆိုတဲ့ဂိမ်းထဲမှာစုစုပေါင်းနေတဲ့ map က18ခုပါတယ်ဆိုတော့ဒီထဲမှာကျတော့ Kingdom လို့ခေါ်တာပေါ့နော်ဆိုတော့ရေမြေဒေသတွေပုံစံနေမှတူတဲ့ Kingdom 15ခုရဲ့ပြီးတော့ Dexa ရဲ့ Dexa ဆိုင်ပေါ့နော်စုစုပေါင်းနေဆိုပြီးတော့ map 18ခုရှိမယ်ဒီခေတ်ထဲမှာကကြတော့ဗျာဒီ Princess Peach ကိုကယ်ပြီးသွားရတဲ့ story ကပြီးသွားမျိုးမဟုတ်ဘူးတော့နှစ်ကြော့သွားမှာပါ။ဘယ်လိုပုံစံမျိုးလဲဆိုတော့ဗျာဒီ Princess Peach ကိုကယ်ဖို့သွားတယ်ခီးထွက်တဲ့ပုံစံမျိုးရဲ့သူကြတချို့ကကြတော့ဗျာကယ်ပြီးသွားလို့ဒီအပျော်ခီးထွက်တဲ့ပုံစံမျိုးဆိုပြီးတော့ဒီ story အစဆုံးနှစ်ကြော့ဆော့ရမှာပါ။story နှစ်ကြော့မှာဗျာပထမတစ်ကြော့ကကြတော့ဒီ open world ပုံစံမျိုးမဟုတ်ဘူးတော့ဆိုတော့ဒီ kingdom တစ်ခုမှာပြည့်အောင်စုရမယ်ဒီ power moon အရေးအတွက်တွေကိုပြည့်သွားပြီးတော့မှနောက်ထပ် kingdom တစ်ခုကိုထပ်ပြီးတော့သွားလို့ရမှာပေါ့နော်ဆိုတော့ဒုတိယအကြော့ကကြတော့ open world ပုံစံမျိုးဖြစ်သွားပြီဆိုတော့ကိုသွားခြင်းနဲ့kingdom map ကိုကိုသွားလို့ရတာပေါ့နော်ဒီခေတ်ထဲမှာကကြတော့ coin type ကနှစ်မျိုးပါပေါ့နော်ဒီ gold coin ရယ်ပါပန် coin ရယ်ပေါ့ gold coin ဆိုတဲ့ဟာကကြတော့ဗျာကျွန်တော်ဒီရှိမြ map ရဲ့အကောလုံးမှာဗျာကျတဲ့နေရာမှာကျတဲ့လိုတုံးလို့ရတယ်ပါပန် coin ကကြတော့ဗျာဒီ region currency တစ်မျိုးပေါ့နော်သူ့ data မှာပဲသူတုံးလို့ရမယ်ပြီးကြတော့ဒီ kingdom တစ်ခုနဲ့တစ်ခုပေါ့နော်ဒီပါပန် coin ရဲ့ shape တွေပုံစံတွေကလည်းမတူပါဘူးခုနကပြောခဲ့တဲ့ map 18ခုမှာပေါ့နော်ဒီ deck side လို့ခေါ်တဲ့ map ကကြတော့ဗျာ princess peach ကိုကယ်ပြီးတော့မှပေါ်လာမှာပေါ့နော်ဆိုတော့ a map ထဲမှာကြတော့ဗျာအရှိကင်းတန်းတွေမှာလောက်ခဲ့တဲ့ challenge တွေတည်းက3ခုကိုဒီကယ်ပြီးလို့ခေါ်တဲ့အုတ်ထုတ်လေးမပါဘဲနဲ့ခုတစ်ယောက်လေးလောက်အောင်မှာပေါ့နော်ဆိုတော့အဲ့ဒီ change ရမှာဒီကယ်ပြီး happy ရဲ့အရေးပါပုံနဲ့တန်ဖိုးတွေကိုသိသွားတာပေါ့နော်နောက်ပြီးကြတော့ရိုးရှင်းနဲ့လောက်အောင်မဲ့ challenge 3ခုရဲ့ပြီးတော့ hidden power moon 10ခုလည်းလိုက်ရှာပေးရမှာပါပြီးကြတော့ဒီနောက်ဆုံး map ဖြစ်တဲ့ပေါ့နော် deck up size ဆိုတဲ့ map ကလည်းအဲ့လိုပုံစံမျိုးပဲသူကလည်း princess peach ကိုကယ်ပြီးတော့မှပေါ်လာမှာပါအဲ့ဒါပြန်ပေါ်တော့ A map ပွင့်မို့ဆိုလို့ရှိရင်များတဲ့ low update ဒီ power moon အရေးအတွက်ကိုလည်းကွာပြင်အောင်စုပေးရအောင်ပဲပေါ့နော်အဲ့ map ထဲမှာကြတော့ဗျာဒီ final challenge တခုတော့ပဲအဆင့်15ဆင့်နဲ့လုပ်ပေးရမှာပေါ့နော်ဆိုတော့ကိုကဗျာဘယ်အဆင့်မှာပဲတည်တော့တည်တော့အစနေပြန်ဆောက်မှာဆိုတော့အဲ့ final challenge ကတော်တော်လေးလက်ခတ်ပြီးတော့တော်တော်လေးကိုလည်းလောင်းမြရရတာပေါ့နော်ဒီခေတ်ထဲမှာဗျာဒီကက်ပီလိုခေါ်တဲ့အုတ်ထုတ်လေးရဲ့အခန်းကဏ္ဍကတော်တော်လေးကိုအရေးပါတယ်ပေါ့နော်ဆိုတော့ကိုကဗျာအရာဝတ္ထုတစ်ခုဒါမှမဟုတ်ဆိုရှင်တရဝါတကောင်ကိုအကက်ပီဆိုအုတ်ထုတ်လေးဆွပစ်လိုက်ပြီဆိုလို့ရှိရင်အဲဆွပစ်လိုက်တဲ့အရာကိုကိုကထိန်းချုပ်လို့ရတာမယ်ပြီးကြတော့ရှင်သူ့မှာရှိတဲ့ဒီ availability တော့ပါတော့ရမှာဆိုတော့ပေါ့နော်ဆော့လို့ရတဲ့ပုံစံလေးကတော်တော်လေးကိုစမ်းကြည့်ပါတယ်ဒီလေးထဲမှာကျတော့ပေါ့နော်စုစုပေါင်းနေတဲ့ပါဝါမွန်က969လုံးတိရှိပါတယ်။အဲဒါမှမဟုတ်ဒီ map 18ခုနဲ့ရှာလို့ရမယ့်ပါဝါမွန်ကအလုံး880ပဲရှိရပါတော့။ဒါပေမဲ့ကိုယ်အပြည့်မစီမံ969လုံးရအောင်လုပ်ရှင်နေဆိုလို့ရှိရင်ဒီ shop တရားနေပြီးတော့ပါဝါမွန်တစ်ခုကိုဒီ gold coin 100နဲ့ဝယ်လို့ရပါတယ်။ဆိုတော့ပါဝါမွန်969လုံးပြည့်သွားပြီဆိုလို့ရှိရင်ဗျာကိုယ့်ရဲ့ဒီ Odyssey ဆိုတဲ့ရှင်ပြန်လေးအပေါ်မှာရှိတဲ့အဲဒီ operation ဘောလုံးခေါ်မှာအေးဥစားလေးကရှူအောင်နေနေဖြစ်သွားမှာပါ။ပါမွန်ကိုလိုက်ရှာရတာဒါ quest တွေကိုလောရတဲ့မျိုးတွေအဲ channel တွေလောရတာတွေပါတော့ဗျာဆော့ရတာကတော်တော်လေးကိုစိတ်လှုပ်ရှားဖို့ကောင်းပြီတော့ဗောနော်လက်ထဲကနေမချချင်တော့အောင်ကိုဒီ game လေးကဆွဲဆောင်နိုင်ပါတယ်နောက်ပြီးတော့ဒီ Super Mario Odyssey ဆွဲ game လေးကိုဗျာဒီ join ကိုတစ်ဖက်စီကင်ပြီးတော့ဆော့ရတဲ့ရတာကတခြားဒီဘယ် game ကိုဆော့ရတဲ့ရတာနဲ့မှမတူပါဘူးဆိုတော့ all ဒီ join ကိုလေးတွေကဒီလိုမျိုးဆော့လို့ရပါလားပြီးကြ motion control တွေကဒီလိုအသုံးပြုပြီးတော့ဆော့ရတာပါလားလို့တော့တွေးမိရပါတော့ဆိုတော့စိတ်မကောင်းဘူးကောင်တော့တကွာကြတော့ဗျာ Nintendo Switch Lite တမားတွေကကြတော့ဒီခံစားချက်မျိုးကိုရမှာတော့မဟုတ်ဘူးပေါ့နော်ဆိုတော့အားလာကြလဲကျွန်တော်ကကျွန်တော်ကိုလာမေးကြတိုင်းပေါ့နော် Nintendo Switch ပဲဝယ်ပါဆိုပြီးတော့အကြံပေးခဲ့တာပါဒီကနေ့ထဲမှာလောရတဲ့ channel တွေထဲမှာဆိုလို့ရှိရင်ဗျာအပြေးပြန်ရတာမျိုးတို့ပြီး control car မောင်းရတာမျိုးတို့ဂျိုးခုံတာ volleyball ပို့တာပုံစံမျိုးတို့အဲ့ပုံစံမျိုးတွေဒီ mini game လေးတွေပါတယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့အကြံပေးချင်တာကကြတော့ဗျာအဲ့ mini game လေးတွေဆော့မယ်ဆိုလို့ရှိရင်အရန်အားပါတယ်တော့ပေါ့နော် dragon နဲ့ဆော့မှတဲ့ဆိုင်ရင်ကိုယ်မှ controller ရှိရဆိုလို့ရှိရင် controller လေးနဲ့ဆော့ကြပါလို့အကြံပေးချင်ပါတယ်
Ok, so di Super Mario Odyssey so che ne gabbia. Poi che ne dico so la c'è da dire. Piccolo scene di Esuzi ne so che ne dure. Super Mario fan, io no, Sashini viva. Chiama me, non switch down, non switch like the long share to write. So di se ne che ne ma pavano, so come so di usurishine, so di java, giorno in a rocoman pigeon. Ok, so di inizio, non ho detto la so video lo so ne ci vedo di la giusto mi hai di mai. Ciò video lo so, voglia solution, like and share le lobby java. Nel senso che il contenuto è game review di Gigina Soroshi, e non posso dire che follow lo che lo chiama. Se non vi do mai, posso dire che non lo chiama. Se non te ne ama.